တနင်္လာရီတိုင်းပလောမြို့မှာစစ်ကားနှစ်စီးမိုင်းဆွဲခံရလို့စစ်ကောင်စီတပ်သား၄ဦးသေဆုံးခဲ့ပြီးတော့9ဦးဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါတယ်ပလောမြို့နယ်မှာမနေ့ညကစစ်ကားနှစ်စီးမိုင်းဆွဲခံရပြီးတော့စစ်ကောင်စီတပ်သား၄ဦးသေဆုံးခဲ့ပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့သိရှိရပါတယ်ပလောမြို့နယ်မင်းထိန်ရွာမှာဂျွန်လ၁ရက်ည9နာရီဝန်းကျင်မှာမြေဘက်ကလာတဲ့စစ်ကားနှစ်စီးကိုမိုင်းနှလုံးဆွဲပြီးတိုက်ခိုက်ခဲ့တယ်လို့ King Cobra တောကြီးမွေဟောက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်ဒီတိုက်ခိုက်မှုကို King Cobra တပ်ဖွဲ့ကဥဆောင်ပြီး Ghost Ranger တပ်ဖွဲ့တနင်္သာရီပျောက်ကြားတပ်ဖွဲ့တို့ပါဝင်တဲ့မဟာမိတ်အဖွဲ့ကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်မဟာမိတ်အဖွဲ့တွေအနေနဲ့အထူးအခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်